ပေးသက်တွေရဲ့သားကောင်ဖြစ်ခဲ့ရသူအားလုံးပဲမင်္ဂလာပါဂျူလီယန်နိုင်မှကြိုဆိုပါရစေဘာလိုတယ်လီကဘလုံးဝရှုံးလို့ငိုတတ်တဲ့ကောင်လေးမဟုတ်ပါဘူးဒါပေမဲ့ပေးသက်တွေရဲ့သားရောင်ခွဲခြားမှုကသူ့ကိုကလေးတယောက်လိုငိုကြွေးစေခဲ့ပါတယ်အသက်16နှစ်မှာအင်တာမီလန်နဲ့ပွဲထက်စင်ကလေးကပြိုင်ဘက်အီတလီပေးသက်တွေကသူ့ကိုတိုက်ခိုက်ဆော်ရတဲ့အတန်တွေနဲ့ပဲအမြဲတမ်းလှောင်ပြောင်နေကြပါတယ်နောက်ဆုံးသူကစားနေတဲ့အသင်းရဲ့ပေးသက်တွေကတော့သူခြေစောမပြနိုင်တဲ့ပွဲတွေမှာဆိုရင်အသားရောင်ခွဲခြားမှုတွေကိုပြုလုပ်ခဲ့ကြပါတယ်နောက်ဆုံးမှာတော့အင်္ဂလန်ကိုပြောင်းရွှေ့ခဲ့ရပြီးမီဒီယာတွေရဲ့ပြစ်မှတ်သားကောင်ဖြစ်ခဲ့ရပါတယ်။ဒါပေမဲ့ဘာလိုတယ်လီကိုအီတလီတနိုင်ငံလုံးချစ်ခဲ့ကြတဲ့အချိန်ရှိပါတယ်။2012ယူရိုပြိုင်ပွဲမှာဘာလိုတယ်လီဟာအီတလီအတွက်အထူးချီစွမ်းပြခဲ့ပြီး3-6 ဂိုးအထိသွင်းယူနိုင်ခဲ့ပါတယ်။ကန်ဆိုချင်တော့အီတလီကယူရိုဖိုင်နယ်မှာစပိန်ကိုလုံးဝရှင်မရပဲရှုံးနေခဲ့ရပါတယ်။အဲ့ဒီဖိုင်နယ်ပြီးမှာတော့အီတလီပြည်သက်တွေဟာဘာလိုတယ်လီသွင်းမိခဲ့တဲ့ဂိုးတွေကိုမေးလိုက်ကြပြီးလူမဲကစားသမားတယောက်ဟာအီတလီလက်ရွေးစင်မှာရှိမနေသင့်ဘူးလို့ဝေဖန်ခဲ့ကြပါတယ်။အဆိုပါဝေဖန်မှုတွေအပြီးမှာတော့ဘာလိုတယ်လီဟာအလွန်မင်းစိတ်နဲ့ကြခဲ့ပြီးကစားသမားဘဝပါဖြစ်စီခဲ့ရပါတယ်။ဂျူလီယန်နိုင်မှာ 1H မဲ့ unit တွေကိုယုံကြည်စိတ်ချစွာဝယ်ယူအပ်ပေးနိုင်ပါတယ်။ဂျူလီယန်နိုင်ရဲ့ TikTok profile မှာတင်ထားတဲ့ Telegram နဲ့ Viber address တွေမှာဆက်သွယ်ပြီး unit တွေဝယ်ယူအပ်ပေးနိုင်မှာကြောင်းသတင်းကောင်းပါပြစီခင်ဗျာ။